စက်တင်ဘာလ9ရက်တောက်ကြမနက်ခင်းအတွက် BBC ရဲ့ထိတ်တဲရောက်သတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်တော်ထပ်အောင်ပါခင်ဗျာ။ဗြိတိရှ်ဘီမာကြီးအဲလစ်ဘက်ဟာသက်တော်96နှစ်အရွယ်မှာနှစ်ရွာဆန်းသွားပြီလို့ဘက်ကင်ဟမ်နန်းတော်ကကြေညာပါတယ်။ဘီမာကြီးဟာနေရာဒီမှာနှာယူလေးရှိတဲ့စကော့တလန်ကဘာမော်ရယ်ရဲတိုက်မှာသက်တော်ကုန်ဆုံးခဲ့တာဖြစ်ပါတယ်။ဒီနေ့ရက်ရကိုစက္ကံမဲ့ဝီလာမင်းသားပါဝင်ဘီမာကြီးရဲ့သားသမီး၄ယောက်လုံးသူ့ဘေးမှာရှိနေခဲ့ပါတယ်။အဲလစ်ဘက်ဘီမာကြီးဟာ1952ခုနှစ်မှာနန်းတက်ခဲ့တာဖြစ်ပါတယ်။သူဟာဗီတိုရီယာဘီမာကြီးရဲ့ဆန်ချိန်ကိုပြီးခဲ့တဲ့ခုနှစ်နှစ်ကချိုးဖျက်ပြီးဗြိတိရှ်ထီးနန်းတလျှောက်နန်းသက်အရှိကြဆုံးဘီမာကြီးလည်းဖြစ်ပါတယ်။ဘီမာကြီးဟာတနတာဟာရအဖွဲ့ဝင်နိုင်ငံ15နိုင်ငံရဲ့အုပ်ဆောင်လည်းဖြစ်ပါတယ်။ဘီမာကြီးနှောက်ရဆန်ပြီးတဲ့နောက်သူ့ရဲ့အကြီးဆုံးသားတော်ဝီလာမင်းသားဟောင်းချားစ်ဟာဗြိတိရှ်ဘုရင်အစ်ဖြစ်လာပါတယ်။သူနဲ့သူဇနီးဂျင်ယာရော်ကမီလာတို့ဟာမနေ့ပြန်တောက်ကြနေမှာလန်ဒန်ကိုပြန်မလာခင်ဒီကနေ့ညမှာဘာမော်ရယ်ရဲတိုက်မှာပဲဆက်ရှိနေမှာဖြစ်ပါတယ်။ချားစ်ရဲ့အကြီးဆုံးသားတော်မင်းသားဝီလျံကတော့ထီးနန်းအရရာဆက်ခံမဲ့တော်ဝင်မျိုးဆက်မှာပထမဆုံးနေရာမှာရှိနေပါတယ်။ချစ်ခင်ရတဲ့မိခင်ကြီးနှဲ့ရွာဆန်သွားခဲ့တာဟာသူ့ဘဝင်တော်ဝင်မိသားစုဝင်တွေအားလုံးအတွက်အင်မတန်ကြီးလေးတဲ့ဝမ်းနည်းပူဆွေးမှုဖြစ်တယ်လို့ဘီယံမင်းမြတ်တဲ့ချားစ်ကပြောပါတယ်။တနင်္ဂနွေလုံးသာမကဒနသာဟာရနိုင်ငံတွေနဲ့ကဘာတဝမ်းမရေမတွက်နိုင်တဲ့ပြည်သူတွေအလွန်မင်းစိတ်ထိခိုက်ကြရတဲ့ဆုံးရှုံးမှုဖြစ်တဲ့ချစ်ခင်မြတ်နိုးဘယ်ကောင်းတဲ့ဘီမာကြီးနှဲ့ရွာဆန်သွားတာကြောင့်သူတို့အင်မတန်စိတ်ထိခိုက်ဝမ်းနည်းကြရတယ်လို့လည်းဆိုပါတယ်။ဒီကနေ့တောက်ကြနေမှာတော့ Charles ဟာလန်ဒန်မြို့က Saint James နန်းတော်က Accession Council ပါဘီယံအဖြစ်တရားဝင်ခံယူမှာဖြစ်ပါတယ်။လာမယ့်ရက်ပိုင်းတွေအတွင်းဘီယံအဖြစ်လူသိရှင်ကြားကြီးညာသွားမှာဖြစ်ပြီးတတိယမြောက် Charles ဘီယံအဖြစ်စက္ကန့်တော့မယ်လို့လည်းအတည်ပြုပါတယ်။ဗြိတိရှ်ဝန်ကြီးချုပ်တဲ့ Liz Truss ကဘီမာကြီးနှဲ့ရွာဆန်သွားပြီဆိုတဲ့သတင်းဟာအားလုံးကိုတုံ့လုံခြောက်ခြားစေတယ်လို့ပြောပါတယ်။လန်ဒန်မြို့ဒေါင်းလင်းလမ်းမှာရှိတဲ့ဝန်ကြီးချုပ်နေအပြင်ဘက်မှာမိန့်ခွန်းပြောကြားစဉ်အတွင်း Miss Truss ကဘီမာကြီးဟာနိုင်ငံရဲ့စိတ်ဝိညာဉ်ဖြစ်ပြီးခေတ်သစ်ဗြိတိန်ကိုတည်ဆောက်ခဲ့တဲ့အားကိုအားထားရတဲ့ပုဂ္ဂိုလ်တူဖြစ်တယ်လို့အခုလိုညွှန်ဆိုပါတယ်။ Queen Elizabeth II provided us with the stabilityand the strength that we needed. She was the very spirit of Great Britain. Elizabeth ဘီမာကြီးဟာကျမတို့တွေလိုအပ်တဲ့ခွင့်အားတွေနဲ့တည်ငြိမ်အေးချမ်းမှုတွေပေးသနာခဲ့ပါတယ်။သူဟာဗြိတိန်နိုင်ငံရဲ့စိတ်ဝိညာဉ်ဖြစ်ပြီးဒါဟာလည်းအချိန်ကြာကြီးတည်တတ်နေမှာပါ။သူဟာနန်းသက်အရှိကြဆုံးတာဝန်ထမ်းဆောင်ခဲ့တဲ့ဘီမာကြီးလည်းဖြစ်ပါတယ်။အခုလိုဂုဏ်သိက္ခာမျိုး၊ကျက်သည်မျိုးနဲ့နှစ်ပေါင်း80တိုင်တိုင်တာဝန်ထမ်းဆောင်မှုဆိုတာအမကန်းအောင်မြင်မှုတစ်ခုဖြစ်ပါတယ်။သူဘဝတန်းတဲ့လျှောက်လှုပ်ဆောင်ခဲ့မှုတွေဟာကျမတို့ရဲ့ရှင်သန်နေတဲ့မှန့်ညံတွေပြင်ပအထိရောက်ခဲ့ပါတယ်။အပြန်အလှန်နေနဲ့ဘီမာကြီးကိုဗြိတိန်တနင်္ဂနွေလုံးသာမကကဘာတဝမ်းကပြည်သူတွေကချစ်ခင်လေးစားကြပါတယ်။သူဟာကျမဘာဝင်ဗြိတိရှ်နိုင်ငံသားအများပြားအတွက်စံပြပုဂ္ဂိုလ်တူလည်းဖြစ်ပါတယ်။ဒါဝင်ဝီဒီယာရီအပေါ်သူ့ရဲ့သစ္စာရှိမှုဟာကျမတို့တွေအားလုံးအတွက်သာဒကားတစ်ခုဖြစ်ပါတယ်လို့ဗြိတိရှ်ဝန်ကြီးချုပ်တဲ့ Liz Truss ကပြောဆိုသွားခဲ့တာပါ။ဗြိတိန်နိုင်ငံဟာဘီမာကြီးရဲ့ထီးနန်းအရေးအဝါဒအောက်မှာဖွံ့ဖြိုးတိုးတက်ပြီးစီပင်ဝါပြောခဲ့တယ်လို့လည်းဆိုပါတယ်။ Miss Truss ကိုဘီမာကြီးကပြီးခဲ့တဲ့နှစ်ရက်ကမှခန့်အပ်ခဲ့တာဖြစ်ပြီးဘီမာကြီးရဲ့ရှေ့ကြားတဲ့နန်းတရလျှောက်15ရောက်မြောက်ခန့်အပ်တဲ့ဝင်ကြီးချုပ်လည်းဖြစ်ပါတယ်။ထီးနန်းအရေးအရာကို290တိုင်တိုင်ထမ်းဆောက်ခဲ့တဲ့ Elizabeth ဘီမာကြီးနှဲ့ရွာဆန်သွားတဲ့အတွက်ဗြိတိန်နိုင်ငံတဝက်မှာလည်းစိတ်ထိတ်ကြိုက်ဝမ်းနည်းနေကြပါတယ်။ Canterbury ခရီးရန်ကမ်းကျုပ် Justin Welby ကလည်းဆယ်စုနှစ်တည်းနဲ့ချီတမူထူကြတဲ့အပြောင်းလဲတွေဖျက်ချော်နိုင်အောင်ဗြိတိရှ်လူမျိုးတွေကိုကူညီပေးခဲ့တဲ့သစ္စာတရားခံမြဲတဲ့တာဝန်ခြေပုံပြီးနှိမ့်ချဆက်ဆံတတ်တဲ့သူတို့ကိုတိုင်းပြည်ကဆုံးရှုံးခဲ့တယ်လို့ပြောပါတယ်။စကော့လန်ဝန်ကြီးချုပ်နီကိုလာစတာဂျင်ကလည်းဘီမာကြီးနှဲ့ရွာဆန်သွားတာဟာ UK နိုင်ငံအတွက်သာမကဒနသာဟာရနိုင်ငံနေနဲ့ကဘာကြီးအတွက်အင်မတန်စိတ်ထိခိုက်ရတဲ့အခိုက်အတန့်ဖြစ်တယ်လို့ညွှန်ဆိုပါတယ်။အတိုက်ခံလေဘာပါတီကောင်ဆောင်ခီယာစတာမာကလည်းဘီမာကြီးဟာကျွန်တော်တို့အားလုံးရဲ့အကောင်းဆုံးပြရုပ်ဖြစ်တယ်လို့ခိုင်နိုင်ပြောဆိုပါတယ်။ဗြိတိရှ်ဝန်ကြီးချုပ်ဟောင်းတိုနီဘလဲကလည်းအားလုံးထက်တိုင်းပြည်စည်းလုံးညီညွတ်အောင်လှုပ်ဆောင်ပေးနိုင်ခဲ့တဲ့ပုဂ္ဂိုလ်တူကိုဆုံးရှုံးလိုက်ရတာဖြစ်တယ်လို့ပြောပါတယ်။ကမ္ဘာတစ်ဝက်နိုင်ငံကောင်ဆောင်တွေကလည်းအဲလစ်ဘက်ဘီမာကြီးကိုလေးစားဂုဏ်ပြုခဲ့ကြပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကဘီမာကြီးဟာသူမတူတဲ့ဂုဏ်သိက္ခာနဲ့သစ္စာတရားပြပွားတဲ့နိုင်ငံအုပ်ချုပ်မျိုးသမီးကြီးဖြစ်တယ်လို့ပြောပါတယ်။ပိုယမ်မင်းကြီးဖရန်စစ်ကလည်းဘီမာကြီးထာဝရအင်းကြီးစွာနားယူဖို့အတွက်ဆူတောင်းမြေတာပို့တာပေးနေပြီးဘီမာကြီးရဲ့ခိုင်မာတဲ့ယုံကြည်မှုကိုလည်းချီးကျူးထောပနာပြုခဲ့ပါတယ်။
ပြင်သစ်သမ္မတအီမန်နျူအယ်မက်ခရွန်ကလည်းမြန်မာကြီးကိုပြင်သစ်နိုင်ငံရဲ့မိတ်ဆွေတစ်ယောက်အဖြစ်သာမကသူ့နိုင်ငံနဲ့သူနေခဲ့တဲ့ရာစုနှစ်မှာစွန့်ဆောင်နိုင်သူတူအဖြစ်အောက်မေ့သတိရနေမှာပါလို့ပြောပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီမှလည်းမြန်မာကြီးအတွက်ဝန်ထဲချေခွဲတဲ့အနေနဲ့10မိနစ်တာညှင်းသက်ခဲ့ကြပါတယ်။အိုင်ယလန်ဝန်ကြီးချုပ်မီခဲမာတင်ကလည်း2011ခုနှစ်တုန်းကမြန်မာကြီးရဲ့နိုင်ငံတော်ခီးစဉ်ဟာနိုင်ငံခြားဆက်ဆံရေးပုံမှန်ပြန်ဖြစ်ဖို့အရေးပါတဲ့အခန်းကဏ္ဍမှာပါဝင်ခဲ့တယ်လို့ပြောပါတယ်။မြန်မာကြီးဟာဗြိတိသျှအင်ပါယာအဆုံးသတ်ပြီးတဲ့နောက်ပေါ်ပေါက်လာတဲ့နိုင်ငံပေါင်း90ရဲ့ဆန္ဒအလျောက်ဖွဲ့စည်းထားတဲ့ဒနသာဟာယနိုင်ငံတွေမှာလည်းအတော်လေးစိတ်ဝင်တစားရှိကြတာပါ။မြန်မာကြီးရဲ့စိတ်ပါဝင်စားမှုနဲ့အာသွန်ခွန်ဆိုင်လှုံ့ဆော်ခဲ့မှုတွေအတွက်အဖွဲ့ဝင်နိုင်ငံတွေကကျေးဇူးတင်တဲ့အကြောင်းထုတ်ဖော်ပြောဆိုခဲ့ကြပါတယ်။အိန္ဒိယဝန်ကြီးချုပ်နရန္ဒရာမိုဒီကမြန်မာကြီးနှက်ရွာဆန်သွားတယ်ဆိုတဲ့သတင်းကြောင့်သူအင်မတန်စိတ်ထိခိုက်ဝမ်းနည်းခဲ့ရတယ်။မြန်မာကြီးဟာပြည်သူတွေရဲ့ဘဝမှာဂုံသိက္ခာအဖြစ်ကျင့်ဝတ်တရားကောင်းမွန်သူတူဖြစ်တယ်လို့ပြောပါတယ်။ပါကစ္စတန်သမ္မတအရစ်အယ်ဗီကလည်းကမ္ဘာသမိုင်းနှစ်ပတ်လည်မှတ်တမ်းတွေမှာနှစ်လူပွဲကောင်းတဲ့စကားတွေနဲ့ဘီမာကြီးကိုအောက်မေ့သတိရနေမှာပါလို့ဆိုပါတယ်။ကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုကလည်းကနေဒါနိုင်ငံသားတွေပေါ်ဘီမာကြီးရဲ့တာဝန်ထမ်းဆောင်မှုကိုနိုင်ငံသမိုင်းမှာအရေးပါတဲ့ကဏ္ဍတစ်ခုအဖြစ်ထာဝရရှင်သန်နေမှာပါလို့ပြောပါတယ်။နယူးဇီလန်ဝန်ကြီးချုပ်ဂျက်စင်တာအာဒန်ကလည်းဘီမာကြီးရဲ့အမကန်ဘဝတည်တံ့ကိုချီးကျူးဂုဏ်ပြုခဲ့ပါတယ်။တောင်အာဖရိကသမ္မတဆီရယ်ရမန်ဖိုဆာကလည်းဘီမာကြီးရဲ့ဆွဲလွန်းလာရှိမှုစီအားထက်သန်မှုတွေဟာမြင့်မြတ်လာပြီးတစ်ကမ္ဘာလုံးအတွက်မွန်မြတ်တဲ့သာတကတစ်ခုဖြစ်တယ်လို့ပြောပါတယ်။ဩစတြေးလျဝန်ကြီးချုပ်အန်တိုနီအယ်ဘန်နီစ်ကလည်းထီနန်မိသားစုယုံကြည်မှုနဲ့တာဝန်တွေအပေါ်မှာဘဝတစ်ခုလုံးနှိမ့်ယုတ်ထားတဲ့ဘီမာကြီးကိုချီးကျူးဂုဏ်ပြုခဲ့ပါတယ်။နိုင်ငံအုပ်ချုပ်အဖြစ်ဘီမာကြီးအဲလစ်ဘက်ရဲ့နန်းသက်လျှောက်မှာဒုတိယကမ္ဘာစစ်ပြီးတဲ့နောက်ချိုးချံချွေတာရေးကစလို့ဗြိတိသျှအင်ပါယာကနေဒနသာဟာယနိုင်ငံတွေအဖြစ်အသွင်ကူးပြောင်းရေးဈေးခေတ်အဆုံးသတ်မှုနဲ့ဥရောပသမဂ္ဂအဖွဲ့ရဲ့ UK ဝင်ရောက်တာနှုတ်ထွက်တဲ့ကာလတွေကိုဖြတ်သန်းခဲ့ပါတယ်။သူရဲ့နန်းသက်အတွင်း Winston Churchill ကဆလို့ပြီးခဲ့တဲ့နှစ်ရက်ကမှခန့်အပ်ခဲ့တဲ့ Liz Truss အပါဝင်ဗြိတိသျှဝန်ကြီးချုပ်15ရောင်နဲ့လည်းလက်တွဲလှုပ်လှုပ်ခဲ့ပါတယ်။ဗီမာကြီးရဲ့နန်းသက်တစ်လျှောက်မှာဝန်ကြီးချုပ်တွေကအပတ်စဉ်အခါစားဝင်ပြီးတိုင်းပြည်ကိစ္စရပ်တွေကိုအစီအခံတင်ပြရလေရှိပါတယ်။ဗီမာကြီးရဲ့တင်းကိုစောင့်ဆိုင်းနေကြတဲ့ London မြို့ Buckingham နန်းတော်ကလူအုပ်ကြီးကတော့ဘီမာကြီးနှက်ရဆန်သွားတယ်ဆိုတဲ့သတင်းကြကြချင်းစတင်ငူကြွေးခဲ့ကြပါတယ်။နန်းတော်ခမိုထိတ်ကပြည်သူ့ရှပြည်တော်စုအလံကိုလည်းတဝက်သာလွှင့်ထူထားပါတယ်။အခုတော့အဲလစ်ဘက်ဘီမာကြီးရဲ့ဘဝသက်တမ်းဖြတ်သန်းမှုတွေကိုပြန်ပြောင်းကြည့်ကြရအောင်ပါ။ကိုဖို့ဖို့တင်ဆက်ပေးထားပါတယ်။အဲလစ်ဘက်ဟာဘီမာကြီးဖြစ်နန်းတက်ဖို့မွေးလာတာလို့မဆိုနိုင်ပေမဲ့သူ့ရဲ့နန်းဆန်သက်ဟာဗြိတိန်ရဲ့သက်တမ်းရှေ့ဆုံးဖြစ်လာခဲ့ပါတယ်။သူ့ရဲ့ဘဝတာဝန်ထမ်းဆောင်တာကိုခြုံပြီးတော့ပြောရရင်တော့အသက်21နှစ်တုန်းကသူပြောခဲ့ဘူးသလိုပဲရှလာတဲ့တာဝန်ကိုမမိတ်မသုံးထမ်းဆောင်မှုပဲဖြစ်ပါတယ်။ I declare before you all that my whole life, whether it be long or short, shall be devoted to your service and the service of our great imperial family to which we all belong.ကျွန်ုပ်ရဲ့ဘဝသက်တမ်းတူသည်ဖြစ်စေရှည်သည်ဖြစ်စေပြည်သူတို့ရဲ့အကျိုးစီးပွားနဲ့ဗြိတိသျှအင်ပါယာကြီးအတွက်တာဝန်ကျေပွန်အောင်ထမ်းဆောင်မယ်လို့အားလုံးရှေ့မှောက်မှာကြေညာခြင်းပါတယ်။1926ခုနှစ်ဧပြီလမှာမွေးဖွားခဲ့တဲ့အဲလစ်ဘက်မင်းသမီးရဲ့ဘဝဟာသူ့ရဲ့ဘာကြီးတော်အက်ဒရစ်နန်းဆွန်ပြီးခမဲတော်ဂျော့ရှ်ကဘီရင်ဖြစ်လာတဲ့အခါမှာတမျိုးတစ်ပုံပြောင်းလဲခဲ့ပါတယ်။ဂျော့ရှ်ဘီရင်နန်းတက်ဆကာလတွေမှာဒုတိယကမ္ဘာစစ်ကြီးကအဓိကထွတ်မိုးထားပါတယ်။စစ်ကြီးစတင်တဲ့ချိန်မှာပဲဘီရင်ရေတက်မတော်မှာမှုထမ်းနေတဲ့ဖိလစ်မင်းသားနဲ့မြစ်တာမျှခဲ့ပါတယ်။1948ခုနှစ်နိုဝင်ဘာမှာကျင်းပတဲ့သူ့ရဲ့လက်ထက်မင်္ဂလာပွဲဟာထိုင်းမှိုင်းနေတဲ့စစ်ပီးစပ်ဖြစ်တဲ့နိုင်ငံကိုရောင်စုံဖျားစေခဲ့တယ်လို့ဝင်းစတန်ချာချီကပြောပါတယ်။သူ့ရဲ့မင်္ဂလာဥက္ကဋ္ဌဟာတာယာခဲ့ပြီးတော့1952ခုသူ့ခမဲတော်နေရဆန်းတဲ့အခါမှာအဲလစ်ဘက်ကထီးနန်းဆက်ခံခဲ့ပါတယ်။သူ့ရဲ့ပိတ်သိက်ခံတဲ့ပွဲကိုလူပေါင်းသန်းချီပြီးတော့ကြီးရှုခဲ့ကြတာဖြစ်ပါတယ်။သူထီးနန်းဆိုးဆန်တဲ့အခါမှာသူ့ရဲ့ဘိုးဘွားတွေအုပ်ချုပ်ခဲ့တဲ့ဗြိတိသျှအင်ပါယာကပြုတ်ကွဲစွာပြုတ်လာပါတယ်။အဲ့ဒီနေရာမှာဒနသဟာယဖွဲ့ပေါ်လာပြီးတော့ဗီမာကြီးအနေနဲ့ဒနသဟာယကိုအများကြီးထောက်ခံခဲ့ပါတယ်။ဗီမာကြီးဟာခီးတွေတောက်လျှောက်ထွက်ခဲ့ပြီးလုံချုံရေးကာကွယ်နောက်မှာလည်းပုံအောင်မနေခဲ့ပါဘူး။ဒီတော့တစ်ဖက်ကလည်းလုံချုံရေးအတွက်အန္တရာယ်ရှိလာပါတယ်။1982ခုနှစ်တုန်းကဘီရင်မြင့်တက်ကိုစစ်ဆေးဖို့သွားတဲ့ခန္ဓာတစ်ခုမှာလေထဲကိုတနက်6ချက်ဖောက်သံကြားခဲ့ရပါတယ်။ဒီလိုသက်ထရင်ဖို့ဖြစ်ရတဲ့ရင်ဆိုင်ရပြီမဲ့ဘီမာကြီးဟာသူ့ရဲ့တာဝန်ကိုအလွန်အလေးထားပြီးတော့သူ့ရဲ့လက်ထက်နိုင်ငံရေးအခြေအနေနဲ့အပတ်စဉ်ဝန်ကြီးချုပ်တွေနဲ့တွေ့တဲ့ခါတွေမှာချွန်းချမ်းချင်ချင်ခိုင်တုံနိုင်ခဲ့ပါတယ်
1992ခုနှစ်မှာတော့တော်ဝင်မိသားစုအတွင်းခန်းနာတဲ့မင်္ဂလာလက်ထပ်ပွဲတွေကျင်းပနိုင်တယ်လို့အိမ်နောင်ရေးကွာရှင်းမှုတွေလည်းရှိခဲ့ပါတယ်။အဲဒီကာလအတွင်းမှာဝင်းဆန်နန်းတော်ကြီးလည်းမီးလောင်ကျွမ်းတဲ့အတွက်မိသားစုအတွက်လွန်သောကရောက်တဲ့နှစ်လို့ဗီမာကြီးကပြောပါတယ်။နောက်၅နှစ်ကြာဒိုင်းနာမင်းသမီးကားမှောက်ပြီးပဲရစ်မြို့မှာကွယ်လွန်တဲ့အခါမှာလည်းဗီမာကြီးကမကြုံစဘူးနိုင်ငံကိုတိုက်ရိုက်တမ်းမှင်ကွန်ပြောခဲ့ရပါတယ်။2002ခုနှစ်ရောက်တဲ့အခါမှာတော့တော်ဝင်မိသားစုမှာပျော်ရွှင်စရာခြေကွဲစရာတွေနဲ့ရောတဲ့ဘဝကိုဖျက်သိမ်းရပါတယ်။ညီမတော်မာဂရက်မင်းသမီးနဲ့မယ်ရော်ကြီးတို့ရှေ့ဆက်နောက်ဆက်ကွယ်လွန်ခဲ့ရပါတယ်။ပြည်မာကြီးအနေနဲ့နန်းဆန်သက်ရွှေတုကျင်းပခြင်းနဲ့ဆက်နေတဲ့အတွက်ခြေကွဲဝန်းနေဖို့ချိန်သိမ့်မရလိုက်ပါဘူး။သူနန်းတက်တဲ့250ရွှေတုကိုသူတောင်းချီပြီးပါဝင်ခဲ့ကြပါတယ်။သုံးနှစ်ကြာမှာတော့ Charles မင်းသားဟာသူ့ရဲ့ငယ်ချစ်ကမလာနဲ့လက်ထပ်ခဲ့ပါတယ်။အရက်ဘက်ခန်းနာကိုပြင်မာကြီးမတက်ပေမဲ့ Winston နန်းတော်မှာလုတ်တဲ့မင်္ဂလာကောင်းချီးပေးတဲ့ပွဲကိုတက်ခဲ့ပါတယ်။2012ခုနှစ်ဇွန်လမှာတော့ပြင်မာကြီးရဲ့260စိန်တုနန်းဆန်သက်ကိုစိန်ပေါ်ဖျားကျောင်းမှာတိုင်းပြည်လုံးဝှပြုဆူတောင်းခဲ့ကြပါတယ်။နောက်တစ်ခါ2012ခုနှစ်ပြည်တင်အိုလံပစ်ပွဲတော်ကြီးဖွင့်ပွဲခမ်းနားမှာလည်း James Bond စွန့်ရုပ်ရှင်မှာပါဝင်သရုပ်ဆောင်ခဲ့ပါတယ်။ပြင်မာကြီးဟာမိခင်ဘဝဖွားဘဝအပြင် George Mindali မွေးလာတဲ့အခါမှာဘေးတော်ဘဝကိုလည်းရောက်ခဲ့ပါပြီ။2016မှာတော့သူ့ရဲ့တက်တော်ကလည်း90ပြည့်ခဲ့ပြီးပြည်ထိုင်မှနန်းသက်ရှည်ဆုံးဘုရင်ဘွားကိုလည်းရောက်လာခဲ့ပါတယ်။သူ့ရဲ့နန်းဆန်သက်တွင်ပြည်ထရှာထင်းနန်းစနစ်ဟာရှေ့ကလာမခိုင်မာတော့ပေမဲ့ပြည်သူလူထုရဲ့ချစ်ခင်လေးစားမှုကိုတော့ဆက်ရအောင်ဆွမ်းဆောင်နိုင်ပါတယ်။သူ့ရဲ့တကူတော်တသက်တာထားရတဲ့ထင်းနန်းတာဝန်ကိုသူ့ရဲ့ချင်းရတော်ဖိလစ်မင်းသားကြီးနဲ့အတူသူ့ရဲ့ခိုင်မာတဲ့ခရီးယန်ဘာသာပေါ်ယုံကြည်မှုကထောက်ကူပြုခဲ့ပါတယ်။သူရဲ့ဘဝတစ်လျှောက်လုံးမှာစိန်ခေါ်မှုမျိုးမျိုးနဲ့ရင်ဆိုင်ရပေမဲ့သူအသက်22နှစ်တုန်းကသစ္စာဆိုထားတဲ့အတိုင်းသူတာဝန်နဲ့ဝတ္တရားကိုမယိမ့်မယိမ့်ထမ်းဆောင်သွားနိုင်ပါတယ်ခင်ဗျာ။